Welcome to ALFM Online Worship Service. အားလုံးနဲ့ကောင်းချမ်းပါ၍ COVID-19 ကကြောကဆူကြီးဘေးမှာကင်းဝေးနိုင်ပါစေလို့ပုံမှန်မေတ္တာပို့ဆုတောင်းပေးနေပါတယ်။ဒီနေ့ဒေသနာအတွက်ရွေးချယ်ထားတဲ့ကျမ်းပိုက်က Second Chronicle chapter 27ဖြစ်ပါတယ်။ရာဇဝင်6ဒုတိယဆောင်အခန်းကြီး20ဖြစ်ပါတယ်ဒီကျမ်းပိုက်လေးကအင်မတန်တူတောင်းတဲ့ကျမ်းပိုက်လေးဖြစ်ပါတယ်အခန်းငယ်9ခုတာပါတယ်အဲ့ဒီထဲမှာတော့မှအဓိကအချက်ပါတဲ့အခန်းငယ်1နဲ့6ကိုကျွန်တော်ဖတ်ပေးပါမယ်ဒီနေ့ဒေသနာအတွက်ရွေးချယ်ထားတဲ့ကျမ်းပိုက်ကိုအားလုံးအတူတူနားဆင်ရအောင်ဖတ်မယ်ယောသန်သည်အသက်25နှစ်ရှိသောနန်းထံ၍ဂျေရုဆလင်မြို့၌16နှစ်စိုးစံလေ၏မေတော်ကဇာဒုတ်သမီးယေရုဆအမေရှိ၏ထုံမင်းသည်ခမဲတော်ဩဇိကျင့်သမျှအတိုင်းထာဝရဘုရားရှိတော်၌တရားတော်အမှုကိုပြု၏တောက်ရတွင်ထာဝရဘုရား၏ဗိမာန်တော်ထဲသို့မဝင်ထာဝရဘုရား၏ဗိမာန်တော်ထဲသို့မဝင်ပြည်သူပြည်သားတို့ဒီမတရားသဖြင့်ပြုကြသေး၏အခန်းငယ်6ဆက်ဖတ်ရအောင်ထို့သောယောသန်သည်မိမိဘုရားသခင်ထာဝရဘုရားရှိတော်၌မိမိအကျင့်တော်ကိုပြင်ဆင်သောကြောင့်မိမိအကျင့်တော်ကိုပြင်ဆင်သောကြောင့်တကူတူပွားတည်းအခန်းငယ်6ကို English ကျမ်းစာမှာဒီလိုဖော်ပြထားပါတယ် Jotham became mighty because he prepared his ways before the Lord his God လို့ဖော်ပြထားပါတယ်ဖတ်သွားတယ်ထာဝရဘုရားရှင်ဤတမန်ကျမ်းစာအဖြစ်တော်၎င်းဒီနေ့ကျွန်တော်တို့ကြားနာမယ့်ဒေသနာတရားတော်အဖြစ်အယုတ်တန်းကိုဘုရားသခင်ကအတိတ်တဖန်ကောင်းကြီးပေးပါစေအားလုံးဆုတောင်းရအောင်ကျေးဇူးတော်ရှင်ထာဝရဘုရားသခင် ALFM ရဲ့ online Sunday ဝတ်ပုကိုကိုချင်းကိုခို့လို့ဆက်လက်ပြီးတော့ကျွန်တော်တို့လှုံနိုင်တဲ့အတွက်ကြောင့်နာမတော်ကိုချီးမွမ်းပါ၏ဒီ online ဝတ်ပုကိုကိုချင်းအစီအစဉ်တစ်ခုစီကိုထာဝရဘုရားရှင်လက်တော်ဝိတော်ခရစ်တော်ရဲ့နာမအဖြစ်နဲ့တိတ္တပါအနံစက္ကပါ၏ဒီ online ဒေသနာရဲ့အစီအစဉ်တစ်ခုစီအဖြစ် ALFM member များဘုရားသခင်အလိုတော်ရှိလို့ online ဒေသနာကိုကြည်စုနားထောင်နိုင်တော့ဘုရားချစ်တော်သားသမီးတဦးတယောက်စီအတွက်ထိမိလဲဆရာမဟုတ်ဘဲနဲ့တိဆောက်ဆရာကောင်းကြီးမင်္ဂလာဖြစ်စေတော်မူပါယေစီစင်တခုစီကိုလက်တော်ဝိုက်တော့ခုလိုအနန္တစကဆုတောင်းတဲ့ကမှာကျွန်တော်တို့ကိုကယ်တင်တော်ရှင်ယေရှုခရစ်တော်မြတ်တော်မဟာနာမကိုမြည်ပြီးဆုတောင်းစကအတနာခံပါရဲ့အဖမြတ်စွာဘုရားအာမင် Our topic for today is mighty leader တကူကြီးသောကောင်းဆောင်အင်အားကြီးသောကောင်းဆောင်ကြီးမြတ်သောကောင်းဆောင်ဖြစ်ပါတယ်ဒီနေ့ဒေသနာကတော့ယူဒရှင်ဘုရင်ယောသန်မင်းကြီးရဲ့ဘဝအကြောင်းကိုအခြေခံသောတရားတော်ဖြစ်ပါတယ် Mighty leader တကူကြီးသောကောင်းဆောင်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဥစွာပထမယူဒရှင်ဘုရင်ယောသန်ရဲ့ဘဝအတ္တတာကိုခြုံငုံသုံးသပ်ရအောင်ဒီနေ့ကျွန်တော်တို့ရွေးချယ်ထားတဲ့ကျမ်းပိုက်ရဲ့ပထမဦးဆုံးသောအခန်းငယ်1ကိုဖတ်တဲ့အခါမှာယောသန်မင်းကြီးဒီ25နှစ်၌နန်းထိုင်ပြီးတော့ဂျေရုဆလင်မြို့မှာ16နှစ်စိုးစံလေ၏လို့ကျွန်တော်တို့ဖတ်နိုင်ပါတယ်ဒီနားလေးကိုမိတ်ဆွေနည်းနည်းပို့၍နှလုံးသွင်းပြီးတော့စဉ်းစားစေချင်တယ်25နှစ်မှာစတင်ပြီးတော့9 time နဲ့ယူဒာပြည်သူပြည်သားအပေါင်းတို့ကို
那圣安尼干的沙丁奥臭比咯，说冲你家的阿妈，归拢安内沙要开巴嘞，yan tu let trong lá mà học babu, để chuyên số nên để lá mà học babu, tàu to, tu cả, tu trang tàu ateta, cho nó biểu mấy số lô sĩ yên, teta si trên con chỉ mình làm mà khăn sabu. Cho nó rộng nhận nàng số đông này biểu mấy số lô sĩ yên nàng cho yêu sinh miên ta đuôi cả lễ sẽ nâng nít mà sông toa sẽ khép bài đi bây giờ miên miệt gió tan miên đi lê bề lễ sẽ nâng nít mà nghe nghe lê này quê lương anh này sa yêu khép bài đấy Yuda pitu pitam ya ko trase nên châu nít xuống sa ô su khép bài đấy tàu to tôi cho cô cho nó lê làm nó lông tôi nè cả mà Yuda xin bây giờ đâu ở cha mà very special king pite cho nó sẽ chỉ áo ô số pathama Jota sure sakalong ye anet adai beka God is perfect Dhamma mahau in perfect God perfect king pit bare so cho nó Myanmar saka ne ani so song adai pe phit nan che si de ha ka chau pikin te le sin to tu lo tu na me adai pe ko ba ta pian yin ma ma lo bu thin ba de pian pyaung me Yotan so de na me ye adai pe ka chau pikin te le sin to tu phit ba de tu na me ne kai ni aw cho nó tama chang sa trao long long ma Yotan min ye nature nó anna asa cho nó mà phát bù xiang mà tuổi bù ok so đó cho nó dùng chỉ tu để trật solution Billy Graham ở trong cha bù mà ba nó phải ya tất nhiên ăn phơi con lâu ông ở tung đồ khai đấy xe rồi pasta dama xe phết bà đấy tu ở trong cô gì đấy sai tu cả Billy Graham was untouchable pastor lo yi khe bare adai beka Billy Graham di lebe chau pikin te le sin do tu ye anna asa no tu bawa ma phaya mu do ko saung pi ma anna asa apit du se sia ma twai nai bu lo a kho khan ne sia ro phit bare so ro sia me khwan thok nai cho nó pu thu jin lu ta ri chau pikin te le sin to tu si lu la si nai lu la hau bare tama chang sa ka pyau bare all have sinned and fall short of the glory of God no di ma jo tham do Billy Graham do ko chau pikin te le sin to tu lo cho nó pyau re akha ma kaya kan wasi kan a phit ကျွန်တော်တို့လူသားအချင်းချင်းမိနိုင်တဲ့အပိုင်းမှာအပစ်ရှာမတွေ့ဘူးသူတို့ဘဝမှာဘာကြောင့်ဖြစ်မလဲကျန်တဲ့ပုဂ္ဂိုလ်တွေကယုံကြည်ပါတယ်ဒီယောတာမင်းကအဝါ prepare လူဖြစ်တယ်လို့မိမိဘဝအတွက်အကောင်းဆုံးကြိုတင်ပင်ရှင်တော်သူ a prepare life သူ့မှာရှိတယ်လို့ကျန်တဲ့ပုဂ္ဂိုလ်တွေကယုံကြည်ပါတယ်ဘယ်လိုသူ့ဘဝအတွက်အကောင်းဆုံးပင်စင်တယ်လဲအကောင်းဆုံးကြိုတင်ပင်စင်တယ်လဲဆိုလို့ရှိရင်သူကခုနဖတ်တော်တဲ့ကျမ်းပိုက်မှာပါပါတယ်ယောဒဘယင်တပါဖြစ်တဲ့အောဇီမင်းကြီးရဲ့တာတော်ဖြစ်ပါတယ်အောဇီအစဉ်ဘယင်မင်းကြီးအကြောင်းကိုလုံခဲ့တဲ့တပတ်ကျော်လောက်မှာကျွန်တော်ဟောကြားခဲ့ပါတယ်အောဇီမင်းကြီးကအစမှာတော့တအားကောင်းတယ်ဇရဏသုံးပါးကိုဥထိတ်ထားတယ်သူ့ဘဝမှာဖျားရှိတယ်တရားတော်၌ပြောင်းမွေ့တယ်သူ့မှာအင်မတန်ကောင်းမွန်သောဆရာသူ့ကိုအကြံပေးပုဂ္ဂိုလ်အနေနဲ့ဂျကရာယာဆိုရဲကောင်းသောဆရာစုသူ့မှာရှိတယ်
โอเคJordan minci ye phakin ozi min ka elo phaya taya kan sain de akha ma zarana tongpa ko uthai tha de akha ma phaya takhin ka tu ko atmakhan phwe aung min chin tu te chin pe bare no tu ka amma takhu lau khai bare de lo aung min tu te chi pwa la de akha maအောင်မင်တူတကြီးပွားချင်းကိုသူကမခံစားတတ်ဘူးကျွန်တော်တို့ပြောမလားသူ့ကန္တမဟုတ်ဘဲနဲ့ဖယားသခင်ဘက်သိပ်ပေးတော့ဆရာတော်ဖယားသခင်ဘက်သိပ်ပေးတော့ရစ်ပရောဟိတ်တို့တာလုံတင်တဲ့တန်ရှင်းတော်အမှုတော်ကိုပြုလုပ်ဖို့အတွက်ဂျေရုဆလင်ဗိမာန်တော်ထဲကိုဝင်ရောက်ပြီးတော့နော်မွိုင်းကြံပူဇော်ခြင်းအမှုကိုပြုလုပ်ဖို့ပြင်ဆင်ထားတယ်Ozi minci ko sayaro sit se dabaka dare Bayin min mane bi Era kamyane mate sain bu Minci lau tinde ya maho bu A ching ching ta to le maya bu Hau bare No To ka chi pua tu tet ong min la re akha ma To maပိုး၍နာမည်ကြော်ကြားခြင်းနဲ့လောဘကြောင့်လောဘဒေါသမောဟကြောင့်မာနမောဟမှာထောင်လွှားခြင်းစီပြီးတော့ဖယားသခင်ကသူ့ကိုနော်ဆုံးမတယ်ဆိုတာကျွန်တော်တို့လွန်ခဲ့တဲ့နှစ်ပတ်ကျော်မှာဟောခဲ့ပါတယ်ဒါကြောင့်ဖယားသခင်ကသူ့ကိုသူ့နှစ်ဖူးမှာနိုနာယောဂဝဲဆွေးဆဲပြီးတော့နိုနာယောဂတည်ဖြစ်လာတယ်အဲ့ဒါကြောင့်ယူဒာလူမျိုးတွေထုံတန်းစင်လာရယွန်နိုနာယောဂတဲ့ရီနန်းတော်မှာထိုင်လို့မရဘူးဘယင်လောက်လို့မရဘူးမြုပ်ပင်မှနေရမယ်အဲ့ဒီဖခင်ကြီးရဲ့ကြီးမားသောဆုံးရှုံးခြင်းဖခင်ကြီးရဲ့ကြီးမားသောအမှားကြောင့်တားတော်ယောသန်ကသူ့အသက်36နှစ်လောက်အရွယ်ကလေးကနေနော်ဖခင်ကြီးရဲ့ပြည်လုံးဆိုင်ရာအုပ်ချုပ်မှုတာဝန်ကိုယူခဲ့ပါတယ်ဒါကြောင့်ကျမ်းတတ်ပုဂ္ဂိုလ်တွေကပြောပါတယ်ဒီယောသန်ကဖခင်ကြီးရဲ့ကြီးမားသောဆုံးရှုံးခြင်းမှာမိမိဘဝအတွက်ကြီးမားတဲ့ပင်စင်ခြင်းလုပ်တယ်လို့ယုံကြည်ပါတယ်ဖတ်သွားတဲ့အခန်းငယ်1ကိုပြန်ဖတ်ကြအောင်ခမဲတော်အောဇီကျင့်သမျှအတိုင်းထာဝရဘုရားရှိတော်၌တရားတော်အဖို့ကိုပြု၏လို့ပြောပါတယ်အတိတ်ဘက်ကဒီယောသန်မင်းဒီဖခင်ကြီးခမဲတော်ကြီးအောဇီမင်းကြီးရဲ့ကျင့်သမျှအတိုင်းထာဝရဘုရားသခင်ရဲ့ရှိတော်၌တရားတော်အမှုကိုပြု၏လို့ပြောပါတယ်အတိတ်ဘက်ကတို့ဖခင်ကြီးလို့ဇရနာ3ပါးကိုအိုထိုက်ထားတယ်ဖခင်ကြီးရဲ့ကောင်းကွက်အားလုံးကိုသူ့သင်ခန်းစာအတွက်ယူတယ်တမျိုးပြောမယ်ဆိုလို့ရှိရင်ဖခင်ကြီးရဲ့ပုံဥပမာကောင်းသောအရာအားလုံးကိုသူ့မှာဆက်လက်ပြီးတော့ထိန်းသိမ်းတယ်ဖခင်ကြီးရဲ့ National Development Policy ကိုလည်းသူ့မှာထိန်းသိမ်းထားတယ်နိုင်ငံစစ်အင်အားစီးပွားရေးမွေးမြူရေးစိုက်ပျိုးရေးကိုအမြင့်ဆုံးနေရာတော့ရောက်အောင်ဖခင်ကြီးခက်နဲ့တူအောင်ထင်းထင်းထားပါတယ်လို့ပြောရင်မလောက်ဘူးနော်အခန်းငယ်2 sentence ကိုပြန်ဖတ်ကြအောင်တောက်ရတွေထာဝရဘုရားဗိမာန်တော်ထဲတော့မဝင်လို့ပါပါတယ်တိတ်လှပါတယ်အတိတ်ပဲပါလေမိတ်ဆွေဖခင်ကြီးလို့သူနဲ့မဆိုင်တော့တန်ရှင်းတော့အမှုပြုလုပ်ဖို့အတွက်ဂျေရုဆလင်ဗိမာန်တော်ထဲတော့မဝင်ဘူးဆရာတော်ပါစတာဖယားသခင်ဘက်တိတ်ပေတော့ရစ်ပရောဟိတ်ဒီတော့တာလောက်တင်တဲ့ဘာသာကြီးအလောက်လောက်ဖို့အတွက်ဗိမာန်တော်ထဲတော့မဝင်ဘူးလို့ဆိုလိုလားဖြစ်ပါတယ်အတိတ်ပဲပါလေဖခင်ကြီးရဲ့ကြီးမားသောဆုံးရှုံးခြင်းဖခင်ကြီးရဲ့ကြီးမားသောအာဏာချက်ကိုနော်
都个人生教落来的，怕肯记录闹他嘛妈哦，都罗米达说嘛怕肯记录闹他，第几嘛到妈个嘛妈哦都嘛变成他的，大家都个怕肯记录哦面都得的，几波的，南安国啊面松的呀到，乌西乌上表难到嘞呗，喏。ตัวเน็ตมาใส่เน็ตบาตายีมาวันยอสุดเพชรมาลบูสุราชนรติในบาร์แต่มิวเปียวไม่สุรุสินพาคินจีเยอาเนเช็ดพิเตจีมาต่อส่งชินพิเตอายากันเนี่ยพี่เราติงขันสาอยู่เลยพาคินจีเรจีมาต่อมากุตุกะเอามินจอล้วนไหนเด้ตาถูตาเมียตาจารณาผิดบาร์ตุกเข็ดมาจานตุปิตาเรอเจ good leader great leader mighty leader ผิดบาร์เอาบาร์อาคารเงินนิดเย่ตัดเส้นเดินโกเปลี่ยนพยาเอาเต้ายาด้วยปีตุปิตาเราดิมัตยาตะพินปิวเจเตอีสินสาจิบาไม่สวยยูดาปีตุปิตาเราเอลโลอธิไม่ดีลีดอร์ตะกูจีต่อกางสังมินเมียต่อกางสังอินอาจีต่อกางสังจีบยินจีสิเลียตาเนปีตูปีตาเรากะอาจินสาเรตาเปียสีเนเรโลจันซาเปียวบาร์ปีตูปีตาเราอาจินสาเรตาเปียสีเนเรนางนั่งของสังจีกะเรา mighty leader พิเตตะกูจีต่อกางสังตะกูจีต่อบยินพิเดมิมีกูเลยเอาโชว์นายต่อบยินพระคินจีเอมากูเลยเอามีนายต่อบยินพระคินจีลุเล่าเป็นสินจีเล่านายต่อบยินพิเดต่อตามตูปีตาริกาจารอเอเรชิงมาจินสาเรตาเปียสีเนเรลูกเปียวบาร์โอเคကျွန်တော်တို့နိုင်ငံနဲ့မြတ်တူတလားလို့ကျွန်တော်စဉ်းစားတယ်ဟုတ်ကဲ့အတိတ်တော်အောင်မြင်ခြင်းဖခင်ကြီးလက်ထက်မှာစီပွေးရေးဆက်ပြူရေးအားကြီးလက်ထက်လို့ဆက်လက်ပြီးတော့ထင်းတင်းယုံမကဘူးစစ်တပ်အင်အားတူချက်ချင်းနဲ့ပတ်သက်ပြီးတော့ရဲတိုက်အများကြီးတိဆောက်တဲ့ခန်တိုက်ခန်တပ်အများကြီးတိဆောက်တဲ့ပြောင်းဦးအများကြီးတိဆောက်တဲ့မြို့တစ်များကိုလည်းတိဆောက်တယ်ยานตัวอามอนดอกกุเลนิ่งนินเอามินปีเราตุเราอซาคานพิเศษแค่บาร์เรดาเวลามะกะบุအခုကျွန်တော်ပြောမဲ့ဟာကအင်မတန်အရေးကြီးတယ်တေချာနာထောင်ပါဖခင်ကြီးလို့မိမိနဲ့မသက်ဆိုင်တော့အမှုလုပ်ဖို့ဂျေရုဆလမ်ဗိမာန်တော်ကြီးသေးကိုမဝင်ဘူးကျွန်တော်ပြောပြီးပြီမိတ်ဆွေဒီဂျေရုဆလမ်ဗိမာန်တော်ကြီးကကျွန်တော်တို့မြန်မာ contact နဲ့ပြောမယ်ဆိုလို့ရှိရင်မြန်မာပြည်သူပြည်သားတို့အမျက်တနုထားတဲ့ရွှေတကုံဖယားကြီးနဲ့တူတယ်။ To Jerusalem ဗိမာန်တော်ကြီးရဲ့အထက်တကား Upper Gate ဗိမာန်တော်ကြီးမြောက်ဖက်မှာရှိတဲ့ Upper Gate ကိုအကောင်းဆုံးပင်စင်မွန်မှန်တယ်လို့ကျမ်းစာပြောပါတယ်။ Hallelujah ဒါချင်းမကဘူးဂျေရုဆလမ်ဗိမာန်တော်ကြီးရဲ့တောင်ဖက်မှာတည်ရှိတဲ့အော်ဖဲလာမြို့ရိုးကိုလည်းခံခတ်စေတယ်။အော်ဖဲလာမြို့ရိုးမှာနော်တန်းလျရတဲ့အင်္ဂလိပ်တွေကိုလည်းသူကတူးချက်ပြီးတော့ခံခတ်အောင်ပြန်ဆုပ်တယ်လို့ကျမ်းစာကပြောပါတယ်။အတိတ်ပဲရှင်းအောင်ပြန်ပြောမယ်ဆိုလို့ရှိရင်ယူဒလူမျိုးဒီရဲ့အမျက်တနုအလေးအမျက်ထားတဲ့ဂျေရုဆလမ်ဗိမာန်တော်ကြီးကိုအကောင်းဆုံးမွန်မာပြင်ဆင်တယ်။ဘာကြောင့်လဲ။သူ့လက်အောက်မှာဒန်သူပီတာရီအားလုံးဘာသာရေးကန်ဆန်တော်သူဇရနာတုံးပါကိုဦးထိတ်သားတော်သူသူ့လိုနော်ချုပ်ပကင်းတေးလေးရှင်တော်ဘဝတော့ပြောင်းလဲနိုင်တော်သူဖြစ်ဖို့အတွက်ဗိမာန်တော်ကြီးကိုအကြီးစားပြင်ဆင်မွန်မှန်ခြင်း
ပြုလုပ်ပါတယ်ကျွန်တော်တို့ Christian context နဲ့ပြောမယ်ဆိုလို့ရှိရင်ဖယားကြောင်းတိဆောက်ပေးတယ်ဖယားကြောင်းလှူတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ထို့တော့ယောသန်မင်းကြီးဒီလက်ယုံကြီးနှလုံးကြီးနဲ့ပြည့်စုံ၍6 bit game တဲလဲရှင်တော်မင်းလို့အခေါ်ခံတယ်ယူဒပြည်ကြီးကိုအဲချမ်းသာရအောင်အောက်ဆိုးနိုင်သော mighty leader တကူကြီးတော်ကောင်းဆောင်ဖြစ်ပါတယ်ကြီးမြတ်တော်ကောင်းဆောင်အင်အားကြီးတော်ကောင်းဆောင်ဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဏိကုံနောက်ဆုံးပိုင်းမှာရောက်နေပြီနော်ဒီနေ့ဒေသနာကမရှိဘူးနော်ကျွန်တော်တို့အခန်းငယ်6ကိုဖတ်တဲ့အခါမှာဒီလိုယောသန်မင်းဒီထာဝရဘုရား၏ရှိတော်၌မိမိအကျင့်ကိုပင်ရှင်သောကြောင့်တကူတူပွားသည်လို့ပြောပါတယ်အတိတ်ဘက်ကယောသန်မင်းဒီထာဝရဘုရား၏တရားတော်နဲ့အညီမိမိအကျင့်ကိုပင်ရှင်ခြင်းကျူတင်ပင်ရှင်ခြင်းလောက်တဲ့အတွက်ကြောင့်တကူကြီးတော်မင်းတကူကြီးတော်နတ်ခေါင်းဆောင်ဖြစ်လာတယ်ဆိုတဲ့သဘောဖြစ်ပါတယ်။ဘာကြောင့်လဲ။ယောသန်မင်းကဘာကြောင့် mighty leader တကူကြီးတော်ခေါင်းဆောင်ဖြစ်လာနိုင်တယ်လေ။သူ့မှာ a prepared life ကျူတင်ပင်အကောင်းဆုံးကျူတင်ပင်ရှင်ချင်းစီတော်သူကျူတင်ပင်ရှင်ထားတော်ဘဝသူ့မှာပိုင်ဆိုင်တယ်ကျွန်တော်တို့မိတ်ဆွေဒီနေ့ကျွန်တော်တို့ဘဝမှာကောင်းမွန်စွာကျူတင်ပင်ရှင်ထားခြင်းဆိုတာအင်မတန်ရည်ကြီးပါတယ်ဒီယောသန်မင်းကြီးကဒီကျူတင်ပင်ရှင်ထားခြင်းသူ့ဘဝအတွက်ဘယ်လိုလုပ်တယ်လဲဆိုရင်အတိတ်ကသူတို့မိသားစုရဲ့ကြီးမားသောဆုံးရှုံးခြင်းကြောင့်ဒါထက်ရှင်အောင်ပြောမယ်ဆိုလို့ရှိရင်ဖခင်ကြီးအိုးစီရဲ့ကြီးမားသောဆုံးရှုံးခြင်းကြီးမားသောအမှားကိုလုံးဝနောက်ထပ်မမှားအောင်တို့မှာကြိုတင်ပင်ဆင်ထားပါတယ် strong decision လောက်ထားပါတယ်ဒါကြောင့်တမန်ကျမ်းစာကပြောပါတယ်တို့က mighty leader ယူဒပြည်သူပြည်သားအလုံးအတွက်တကူကြီးတော်ကောင်းဆောင်ဖြစ်ပါတယ်တို့အားနည်းချက်ဆိုလို့ကျမ်းစာမှာတစ်ဆက်မှကျွန်တော်တို့ဖတ်ဆရာမရှိပါကျမ်းစာကပြောပါတယ်အိပ်ပျော်သောအခါကွယ်လွန်အနိစ္စရောက်သောအနိစ္စရောက်သောအခါယူဒမီလူမျိုးတို့ရဲ့ဘယင်မင်းမြတ်တို့တာတကြူတဲ့ယူဒဘယင်တို့ဤတောက်တန်၌နော်ကြီးမားကျေပြန့်စွာကြီးမားခမ်းနားစွာသူဤဇာပနာအခမ်းအနားကိုလုပ်ပြီးတော့တကြူခဲ့တယ်လို့ကျမ်းစာပြောပါတယ်တမိုင်းပညာရှင်တို့ကဘယ်လိုရေးတလဲဆိုရင် great and small lamented greatly လို့ပြောပါတယ်ယူဒပြည်သူပြည်သားပေါင်းတို့ပြီးတန်ပြည်တစ်ခုလုံးမှာရှိတော့စင်ရဲ့ချမ်းသာမရွေးနော်လူကြီးလူငယ်မရွေးဝန်နေပူဆွေးပြီးမှလွန်စွချင်းနဲ့သူရဲ့ဇာပနာအခမ်းအနားကိုနော်ရှင်နှွှဲခဲ့ပါတယ်ဟုတ်ကဲ့မိတ်ဆွေနဲ့ကျွန်တော်ဒီနေ့ဆုံးသွားရမယ်ဆိုရင်ဥပမာပြောတာနော်မိတ်ဆွေနဲ့ကျွန်တော်ဒီနေ့ဆုံးသွားရခဲ့မယ်ဆိုရင်လူပဲနှစ်ယောက်ကများကျွန်တော်တို့ဇာပနာအခမ်းအနားကိုတက်ရောက်မယ်လို့ထင်တယ်လေနော်ဒီ mighty king ယောသမင်းကြီးမင်းထူမင်းမြတ်ကတန်တူပိတာအလုံးရှင်ရဲ့ချမ်းသာမရွေးလူကြီးလူငယ်မရွေးဝမ်းနဲ့ပူဆွေးပြီးတော့လွန်စွချင်းနဲ့တကြူခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်တို့2015ခုနှစ်မတ်လ23ရက်နေ့လွန်ခဲ့တဲ့2015ခုနှစ်မတ်လ23ရက်နေ့မှာ mighty king mighty leader တူဖြစ်တဲ့လီကွမ်ယူ
สิงคโปร์ရဲ့ခေါင်းဆောင်ကြီးဆုံးသွားเสียခဲ့ပါတယ်ဒီ online ဒေသနာနာထောင်တော့တချို့တော့ဓမ္မမိတ်ဆွေတို့ဆိုလို့ရှိရင်လီကွမ်ယူရဲ့ funeral service ကို TV မှာကြည့်စုမယ်လို့ကျွန်တော်ယုံကြည်ပါတယ်သူတို့နိုင်ငံမှာရှိတဲ့လူကြီးလူငယ်စီးရဲချမ်းသာမရွေ့အားလုံးတက်ရောက်တယ်ပြောရင်မမှားဘူးထင်တယ်ဒါပဲလားမကဘူးဥရောပတိုက်ကနိုင်ငံခေါင်းဆောင်များအာဆီယံတိုက်ကနိုင်ငံခေါင်းဆောင်များအာဖရိကတိုက်ကမြောက်အမေရိကတိုက်ကနိုင်ငံခေါင်းဆောင်အများကြီးလီကွမ်ယူရဲ့ဇာပနာအခမ်းအနားကိုတက်ရောက်လာခဲ့ပါတယ်ဆိုတော့မိတ်ဆွေဒီ online ဒေသနာအဖြစ်မိမိဘဝကိုပြန်ဆန်းစစ်ကြည့်ရအောင်မိသားစုမှာမိမဝမှာနောက်ထပ်မမှားအောင်ဘာများပြင်ဆင်ဖို့လိုအပ်နေတယ်လဲယောတာမင်းကြီးကဖခင်ကြီးရဲ့ကြီးမားသောအားနည်းချက်ဖခင်ကြီးရဲ့ကြီးမားသောအမှားကိုသူတို့မိသားစုမှာနောက်ထပ်မမှားအောင်ကောင်းသောပြင်ဆင်ခြင်းဖယားသခင်နဲ့အတူလုပ်နိုင်တယ်မိတ်ဆွေရဲ့နဲ့မိတ်ဆွေနဲ့ကျွန်တော်လည်းပဲဖယားချစ်တော်သားသမီးတွေဖြစ်တဲ့အားလျော်စွာကျွန်တော်ဘဝမှာမိသားစုဘဝမှာနောက်ထပ်မမှားအောင်ဘာများပြင်ဆင်ဖို့လိုလဲတလဲထူလိုအပ်တဲ့ပြင်ဆင်ခြင်းများကိုဖယားသခင်နဲ့အတူပြုလုပ်နိုင်ပြီးတော့ဒီ online ဒေသနာကိုနားထောင်နေတော့ဖယားချစ်တော်သားသမီးအားလုံးတကူတံဘူတူးပွားခြင်းဘဝကိုရရှိခံစားနိုင်တော်သူများအဖြစ်ဖယားသခင်ကချီးမြှင့်ကောင်းချီးပေးပါစေကျွန်တော်ပြန်ပြောမယ်မိဘဝမှာမိသားစုဘဝမှာနောက်ထပ်မမှားတင်တော်အရာကိုကောင်းတော်ကျူတင်ပြင်ဆင်ချင်းလောက်နိုင်ပြီးတော့ရင်ဆန်ကြော်လွှားနိုင်ပြီးဖယားသခင်နဲ့အတူမိဘဝဒီတကူတံဘူတူးပွားခြင်းတော့ရရှိခံစားနိုင်ဖို့အတွက်ဖယားသခင်ကအားလုံးကိုချီးမြှင့်ကောင်းချီးပေးပါစေအာမင်ဆုတောင်းရအောင်ကျေးဇူးတော်ရှင်ထာဝရဘုရားရှင်ဒီ online ဝတ်ပြုကိုယ်ကိုယ်ချင်းအတွက်နာမတော်ကိုပြန်လဲရွေးချီးမွမ်းပါ၏ဒီအချိန်၌ ALFM member များအားလုံးအတွက်ဆုတောင်းပေးပါရယ်သူတို့အားလုံးကိုခရစ်တော်ရဲ့နာမအဖြစ်အသစ်တဖန်ကောင်းချီးပေးပါ၏သူတို့ဘဝမှာလိုအပ်တော်ရာအားလုံးဆက်လက်ပြီးတော့ထောက်ပံ့ပေးတော်မူပါဒါတင်မကဘဲနဲ့ဒီနေ့ဒီ online ဒေသနာကို online အဖြစ်ကြည့်စုနားထောင်နေတော့ဖယားချစ်တော်သားသမီးအားလုံးကိုလည်းခရစ်တော်ရဲ့နာမအဖြစ်ကောင်းချီးပေးပါ၏သူတို့ဘဝမှာလိုအပ်တော်ရာအားလုံးကိုဆက်လက်ပြီးတော့လိုအပ်တော်နေရာလိုအပ်တော်အချိန်ထား၌တာဝန်ယူထောက်ပံ့ပေးတော်မူပါဒီနေ့ Sunday offering ကိုလည်းလက်တော်ဝေတော့အနံ့ဆက်ကပ်ပါ၏ဘုံတော်ထင်ရှားဖို့အတွက်သာသနာတော်ကျေပြန့်ဖို့အတွက်သုံးပြုတော်မူပါဒီနေ့ Sunday offering ပေးလို့တော့ဖယားချစ်တော်သားသမီးတဦးတယောက်စီကိုလည်းကာရီတော်အတန်းအစ30 60 100တန်အောင်ကောင်းချီးမင်္ဂလာပြန်လဲ၍ချပေးတော်မူပါဤတော့တဖက်တမေတ္တာအဖြစ်ချစ်တော်မူခဲ့သောခမေတော်ဖယားဤမေတ္တာတော်တွေတော်၎င်းတာတော်ယေရှုခရစ်တော်ဖယားဤကျေးဇူးတော်တွေတော်၎င်းကျွန်တော်တို့လူမျက်စိနဲ့မမြင်နိုင်ပေမဲ့ကျွန်တော်တို့နဲ့အတူရှိနေသောအီမန်နွယ်လဖယားတန်ရှင်တော်ဝိညာဉ်တော်ဖယားဤမေတ္တာရာဖွင့်ခြင်းလမ်းပြပူဆောင်ခြင်းတွင်တင်ခြင်းတော်သည်ဒီ online ဒေသနာကိုကြည်စုနားထောင်တဲ့တော့ဖယားချစ်တော်သားသမီးတဦးတယောက်စီအသက်တာ၌ယနေ့ဒီအချိန်မှစ၍ကာလအရှင်အဆက်တည်ရှိတည်နေပါစေသောအာမင်အားလုံးဖယားသခင်တာ၍ကောင်းချီးပေးပါစေ